အားလုံးပဲမင်္ဂလာပါအခုပြောပြမယ့်အကြောင်းအရာကတော့ border ဖြစ်ပါတယ် border ဆိုတာက table ပုံစံဇယားကွက်ဆွဲထားတဲ့အခါမှာဇယားကွက်တွေကိုပေါင်ခတ်တာကို border လို့ခေါ်ပါတယ်ကျမတို့ဒီမှာဇယားကွက်ထဲမှာထည့်ရမယ့်စာတွေကိုရိုက်ထည့်ထားပြီးပြီတကယ်လို့ print ထုတ်တဲ့အခါမှာတော့ဒီမှာ border မခတ်ရသေးတဲ့အတွက် line တွေပါမှာမဟုတ်ပါဘူးအဲ့ဒါဘယ်မှာကြည့်လို့ရလဲဆိုရင် file tab ထဲကprint ကိုသွားကြည့်ရင်ဒီမှာ print ထုတ်တဲ့အခါထွက်လာမယ့်ပုံစံကိုမြင်ရမှာဖြစ်ပါတယ်။ကျမတို့ကဒီပုံစံတိုင်းမထွက်ချင်ဘူး table ပုံစံလေးအကွက်လေးတွေနဲ့ခတ်ချင်တယ်ဆိုရင် border ခတ်ပေးရမှာဖြစ်ပါတယ်။ border ခတ်မယ်ဆိုရင်ပထမဆုံး border ခတ်လို့တဲ့စာတွေကိုအရင်ဆုံး select လုပ်ရပါမယ်။ select လုပ်လိုက်ပါပြီ။ပြီးရင် home tab ထဲကဒီ font group မှာရှိတဲ့ဒီ border ဘေးကမြားလေးကိုကလစ်တစ်ချက်နှိပ်လိုက်ပါ။အဲ့မှာအားလုံးကို select လုပ်ထားတဲ့အကွက်တွေအားလုံးကိုborder ခတ်မှာဖြစ်တဲ့အတွက် all borders ကိုရွှေ့လိုက်ပါမယ်။အဲဆိုရင်ကျမတို့ကborder ခတ်ပြီးသားဖြစ်သွားပါပြီ။ border ခတ်ပြီးသားဖြစ်တာကိုပြန်ပြီးတော့ print ထုတ်တဲ့အခါမှာပါမလားလို့ကြည့်ချင်ရင် file tab ထဲက print ကိုတစ်ချက်သွားကြည့်ပါမယ်။ဒီမှာဆိုရင်ကျမတို့ border ခတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်။အဲဆိုရင်ဒီဗတ်များလေးနဲ့ပြန်သွားလိုက်ပါမယ်။ border ကိုပြန်ဖြုတ်ချင်တယ်ဆိုရင်တော့ပြန်ဖြုတ်ဥပမာထားပါတော့ဒီနောက်ဆုံး line ကို border မခတ်ချင်ဘူး။ border ဖြုတ်ချင်တယ်ဆိုရင်တော့ border ဖြုတ်ချင်တဲ့အကွက်လေးကို select မှတ်လိုက်ပါမယ်ပြီးရင်ဒီ border တွေက no border ကိုရွေးလိုက်မယ်ဆိုရင်အဲ့နောက်ဆုံး line က border ပြုတ်သွားမှာဖြစ်ပါတယ်ဒါပေမဲ့ဒီ104ဆိုတဲ့စာကြောင်းအောက်က line ကြီးကတော့ပျောက်သွားတယ်ကျမတို့ကအဲ့ဒါကိုတော့အပိတ် line လေးလူချင်သေးတယ်ဆိုရင်သူ့ကို select မှတ်လိုက်ပါမယ်ဒီ border တွေကအောက်ခြေ border လိုချင်တဲ့အတွက် bottom border ကိုရွေးလို့ရပါတယ်အဲဆိုရင်ကျမတို့လိုချင်တဲ့ပုံစံအတိုင်း border ခတ်ပြီးသွားပါပြီဟုတ်ကဲ့အဲဆိုရင် border တွေကိုနောက်တစ်ခေါက်ပြန်ဖြုတ်ကြည့်ပါမယ်ဒီ border တွေအကုန်လုံးဖြုတ်ချင်တာမို့လို့အကုန်လုံးကို select ပေးလိုက်ပါမယ်ပြီးရင် border တွေက no border ကိုရွေးလိုက်ရင် border တွေအားလုံးပြန်ပြုတ်သွားမှာဖြစ်ပါတယ်အဲဒါဆိုရင် border ကိုဒီနည်းနဲ့အရင်လေ့ကျင့်ကြည့်လိုက်ပါအောင်ဟုတ်ကဲ့အခု border ခတ်နည်းကိုပဲနောက်တနည်းနဲ့ပြောပြမှာဖြစ်ပါတယ်။ပြောတော့တူတူပါပဲ border ခတ်ချင်တဲ့စာတွေကို select မှတ်ပါမယ်။ select မှတ်ပြီးတော့ဒီ home tab ထဲရမယ်ပေါ့နော်။ format ကနေကလစ်တစ်ချက်နှိပ်မယ်။ format cell box ကိုခေါ်လိုက်ပါမယ်။ format cell box မှာ tab တွေအများကြီးရှိပါတယ်။အဲ့မှာ border tab ကိုရွေးပါမယ်။ဒီမှာကျတော့ line ပုံစံတွေကရွေးလို့ရသွားပါပြီ။ line style ဆိုတာကိုကရိုးရိုးတစ်ကြောင်းနဲ့ခတ်တာမဟုတ်ဘဲနဲ့ dotted line တွေနဲ့ခတ်မယ်။နှစ်ကြောင်းခတ်တဲ့ပုံစံတွေမြင်ရမှာဖြစ်ပါတယ်။အဲ့ဒါဆိုရင်ကျမတို့ကဒီမှာကိုက dotted line လေးနဲ့ခတ်ချင်တာမို့လို့ dotted line လေးကိုရွေးလိုက်ပါမယ်အပြင်ဒီမှာကျတော့ပြီးရင် preset အောက်မှာ name ရယ် outline ရယ် inside ရယ်ရှိပါတယ် outline ဆိုတာအပြင်ပေါင်ခတ်တာပါဒီမှာဆိုရင်ကျမတို့ရွေးထားတဲ့ dotted line style နဲ့အပြင်ပေါင်ကိုခတ်ပြီးပါပြီ inside ကိုကလစ်တစ်ချက်နှိပ်လိုက်ရင်သူက inside line အတွင်းပေါင်ကိုခတ်ပြီးတာပါအဲ့ဆိုရင်အပြင်ရောအတွင်းရောခတ်ပြီးပြီမို့လို့ okay ကိုနှိပ်ပြီးထွက်လိုက်ပါမယ်ဒါဆိုရင်ကျမတို့ရွေးထားတဲ့ dotted line style နဲ့ border ခတ်ပြီးသားဖြစ်တာကိုတွေ့ရမှာပါဒီ border ကိုပြန်ဖြုတ်ချင်တယ်ဆိုရင်တော့ကျမတို့ select မှတ်ပါမယ် format ထဲက format cell ကိုသွားပါမယ်ဒီက preset အောက်က none ကိုရွေးပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ဒါဆိုရင်တော့ border ကိုပြန်ပြုတ်ပြီးသားဖြစ်ပါတယ်အဲ့ဆိုရင်ကျမတို့ကဒီအပြင်ပေါင်ကိုline style တစ်မျိုးအတွင်းပေါင်ကိုကြတော့ line style တစ်မျိုးနဲ့မတူအောင်ခတ်ချင်တယ်ဆိုရင်တော့ select မှတ်ပါမယ် format ထဲက format cell ကိုသွားပါမယ် border tab ကိုရွေးပါမယ်အပြင်ပေါင်ကိုကြတော့နှစ် line ပုံစံနဲ့ခတ်ချင်တာမို့လို့နှစ် line ပုံစံကိုရွေးလိုက်ပါမယ်ပြီးမှ preset မှာ outline ကိုရွေးလိုက်ပါမယ်ဒါဆိုရင်ဒီ border အပြင်ပေါင်ကနှစ် line style ဖြစ်သွားပါတယ်အတွင်းပေါင်ကိုကြတော့ dotted style နဲ့ခတ်ချင်တာမို့လို့ dotted style ကိုရွေးပါမယ်ပြီးရင် inside ကိုနှိပ်ပါမယ်အဲဆိုရင်တော့အတွင်းပေါင်က dotted လေးနဲ့ဖြစ်ပြီးတော့အပြင်ပေါင်က line နှစ် line ပုံစံနဲ့ဖြစ်ပါမယ်ကိုယ်စိတ်ကြိုက်ပြင်လို့ရပါတယ်ဒါလို့အတွင်းပေါင်ကိုပြန်ပြင်သေးတယ်ဒီ dotted line style မကြိုက်သေးဘူးဆိုရင်ပြန်ဖြုတ်ချင်တယ်ဆိုရင်ဒီအတွင်း line ဆိုရင်ဒီအတွင်းကိုတစ်ချက်နှိပ်လိုက်ရင်ဒီ line ပြုတ်ပါမယ်ဒီနားက line လေးကိုဖြုတ်ချင်တယ်ဆိုရင်ဒီနားက line လေးကိုတစ်ချက်နှိပ်လိုက်ရင်ပြုတ်ပါမယ်ပြီးရင်ကိုကြိုက်တဲ့ dotted line လေးကိုသွားရွေးပါမယ်ပြီးရင် inside ကိုတက်ပါမယ်ပြီးရင်အားလုံးရွေးပြီးသွားတာစိတ်ကြိုက်ဖြစ်ပြီဆိုရင် okay ကိုနှိပ်ပြီးတော့ထွက်ပါမယ်ဒါဆိုရင်အပြင်ပေါင်ကနှစ် line နဲ့ခတ်ပြီးတော့အတွင်းက dotted line နဲ့စိတ်ကြိုက်ခတ်ပြီးသားဖြစ်ပါမယ်အဲဆိုရင် border ကိုပြန်ဖြုတ်ချင်တယ်ဆိုရင် select မှတ်ပါမယ် format ထဲက format cell ကိုသွားပါမယ်ဒီထဲက none ကိုရွေးပါမယ်ပြီးရင် okay ကိုနှိပ်ပါမယ်ဒါဆိုရင်တော့ border ခတ်နည်းနှစ်နည်းကိုပြန်ပြီးတော့လေ့ကျင့်လိုက်ပါအောင်နော်